What's up, guys? အားလုံးပဲမင်္ဂလာပါရှင်။ My Concept YouTube Channel လေးမှပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ဒီတစ်ပတ်မှာဇင်က Tech for Dummy အကြောင်းကိုဇင်ပြပြသွားမှာဖြစ်ပါတယ်။ဒီတစ်ပတ်ရဲ့ Tech for Dummy အကြောင်းလေးကတော့အရင်ပြီးခဲ့တဲ့ပတ်တွေမှာဇင်ပြပြသွားတဲ့ Phone Screen တွေအကုန်လုံးကိုဇင်ကဒီ Video လေးထဲမှာခြုံပြီးတော့ပြပြသွားမှာဖြစ်ပါတယ်ရှင်။ကျွန်တော်သုံးနေတဲ့ဖုန်းတွေမှာ phone screen ဆိုပြီးတော့နှစ်မျိုးရှိပါတယ်ရှင်။ပထမတစ်မျိုးကမှန်ကိုအသုံးပြုထားတဲ့ဖုန်းပဲဖြစ်ပါတယ်။နောက်တစ်မျိုးကကျတော့ plastic ကိုအသုံးပြုထားတဲ့ phone screen အမျိုးအစားပဲဖြစ်ပါတယ်ရှင်။ဆိုတော့ plastic phone screen နဲ့မှန်ကိုအသုံးပြုထားတဲ့ phone screen အဲ့နှစ်မျိုးကိုဇင်တို့ကဘယ်လိုခွဲခြားလို့ရလဲဆိုတော့ပထမတစ်ဆင့်အနေနဲ့ကကိုယ့်ရဲ့ phone screen ကိုဒီလိုမျိုးကြည့်ပြီးတော့လက်သေးလေးနဲ့ဒီလိုမျိုးခောက်ကြည့်လိုက်ပါ။အဲ့လိုမျိုးခောက်ကြည့်လိုက်တဲ့အခါကျလို့ရှိရင်ဒီမှန်ကနေပြီးတော့ထွက်လာတဲ့အတန်ပေါ့နော်အဲ့အတန်ဟာ plastic phone screen မှာထွက်လာတဲ့အတန်နဲ့မှန်ပေါ်မှာလက်သေးလေးနဲ့ဒီလိုမျိုးခောက်ကြည့်လိုက်လို့ထွက်လာတဲ့အတန်ကဒီနှစ်မျိုးစလုံးကမတူညီပါဘူးရှင့်နောက်ဒုတိယတစ်ချက်ကဘာလဲဆိုတော့မှန်ပေါ်မှာလက်သေးလေးနဲ့ဒီလိုမျိုးကုတ်ချစ်ကြည့်လိုက်ပါ plastic ပေါ်မှာကုတ်ချစ်ရတဲ့ဟိုလက်သေးရဲ့ feeling ကကြတော့ချက်ချောမွေ့မွေ့ဖြစ်ပဲနဲ့မှန်ပေါ်မှာလက်သေးလေးနဲ့ကုတ်ချစ်ရတဲ့ feeling လေးဟာအရန်ကိုချက်ချောမွေ့မွေ့နဲ့ခံစားရမှာဖြစ်ပါတယ်အဲ့တော့ phone screen ကိုမှန်နဲ့ plastic နဲ့ဆို plastic နဲ့ကိုဘယ်လိုခွဲခြားရလဲဆိုတာကိုသိပြီးဖြစ်ပါတယ်တို့ဟာကိုယ့်ရဲ့ phone screen မှာမှန်တဲ့ဖြစ်ပါစေ plastic ဟို phone screen ကိုပဲတုံးထားတဲ့ phone မျိုးစားပဲဖြစ်ပါစေ ဒီ phone screen ကြီးအကုန်လုံးကိုဇင်တို့ဟာကာကွယ်ပေးဖို့အတွက်ကို screen protector လေးတစ်ခုကိုလိုအပ်ပါတယ်ရှင် screen protector တွေမှာဘယ်လိုမျိုးစားမျိုးကိုဇင်တို့ဟာအသုံးပြုမလဲဆိုတာကိုဇင်ကဒီ video ထဲမှာတခါတည်းရှင်းပြသွားမှာဖြစ်ပါတယ်အခုလက်ရှိဈေးကွက်ထဲမှာ phone screen protector ဆိုပြီးတော့အသုံးမျိုးသုံးစားရှိပါတယ်ရှင်ပထမတစ်မျိုးကဇင်တို့အများအားသုံးနေတယ်လက်ရှိအချိန်တွေမှာလည်းလူတော်များများဟာနှစ်ပေါင်းများစွာသုံးနေစေဖြစ်နေတဲ့ Chema Glass screen protector လေးပဲဖြစ်ပါတယ် Chema Glass screen protector လေးကမှန်မျိုးစားမျိုးဖြစ်ပါတယ်ရှင်ဒုတိယတစ်ချက်ကကျတော့ hydrogel screen protector ပဲဖြစ်ပါတယ် hydrogel screen protector လေးကကျတော့သူကပြောင်းလေးနဲ့ plastic ကိုအခြေခံပြီးတော့ gel type screen protector လေးပဲဖြစ်ပါတယ်ရှင်နောက်တစ်ခုကကျတော့ပြီးခဲ့တဲ့ပတ်ကဇင်ပြောသားတဲ့ nano liquid foam screen protector ပဲဖြစ်ပါတယ် nano liquid foam screen protector လေးကတော့အခြေအမျိုးအစားဖြစ်ပါတယ်ဆိုတော့ဒီ3မျိုးရဲ့ခွာခြားချက်လေးတွေကိုဇင်ကဒီ video ထဲမှာအားလုံးလည်းမှတ်သားရတာလွယ်အကူအောင်လို့ဇင်က screenprotector 3မျိုးစလုံးကိုဇင်ကဒီ chart လေးနဲ့ဇင်ကနှိုင်းရှင်ပြီးတော့ပြပြထားပါဗျာဆိုတော့ဒီဗီဒီယိုမှာဇင်ကအဓိက highlight လုပ်ချင်တာဘာလဲဆိုတော့ဒီ screen အမျိုးအစား3ခုစလုံးကိုဇင်တို့ကတူညီတဲ့ဖုန်းပေါ်မှာဇင်တို့ဟို installation လုပ်ပြီးတော့ဒီ3ခုစလုံးကိုဇင်တို့ကရည်ရွယ်ချက်ရှိရှိနဲ့ဇင်တို့ဟိုလက်တွေ့အနေနဲ့စမ်းသပ်ကြည့်မယ်ဆိုလို့ရှိရင်เนาะအဲ့တော့ဒီမတူညီတဲ့ screen protector အမျိုးအစား3ခုစလုံးကိုတူညီတဲ့phone screen အမျိုးအစား3လုံးပေါ်မှာဇင်တို့ကအတူတူ installation လုပ်ပြီးတော့ရည်ရွယ်ချက်ရှိရှိနဲ့ဒီသူ့ရဲ့ဟို screen protector ရဲ့ခန္ဓာရည်စွမ်းအားကာကွယ်ပေးနိုင်တဲ့စွမ်းအားကိုဇင်တို့က test လုပ်ကြည့်မယ်ဆိုလို့ရှိရင်เนาะ Chema Glass screen protector လေးဟာပေါ့နော်ဟို30 degree ကနေပြီးတော့ဇင်တို့အားလေးနည်းနည်းလေးနဲ့ပုံမှန်အားလေးနဲ့ထည့်ပြီးတော့တူတစ်ချောင်းကိုသုံးပြုပြီးတော့ Chema Glass screen protector မှာထွက်ကြည့်မယ်ဆိုလို့ရှိရင်เนาะ Chema Glass screen protector လေးကကွဲသားမှာကိုဇင်တို့တွေ့ရှိရမှာဖြစ်ပါတယ်အကယ်၍သာဒီ Chema Glass screen protector ရဲ့nano liquid screen protector လေးသုံးထားတဲ့ဖုန်းပေါ်မှာရယ်ပြီးသွားလို့ရှိရင် hydrogel screen protector သုံးထားတဲ့ဖုန်းပေါ်မှာပါဇင်တို့က60 degree 90 degree သို့မဟုတ်180 degree ကနေပြီးတော့အိုင်အပြည့်အဝသုံးပြီးတော့ဇင်တို့ဟာတူတစ်ချောင်းနဲ့ဟိုထုကြည့်မယ်ဆိုလို့ရှိရင်တော့ဒီ Chema Glass screen protector ကတ်ထားတဲ့ဖုန်းကဖုန်းကဘာဖြစ်သွားမလဲဆိုတော့ Chema Glass screen protector လေးဟာscreen protector လေးဟာကွဲသွားတယ်ထိုနည်း၎င်းမဲ့အောက်မှာရှိတဲ့ဒီ original phone screen မှာကွဲသွားမှာကိုဇင်တို့တွေ့ရှိရမှာဖြစ်ပါတယ် hydrogel screen protector လေးကတုံးထားတဲ့ဖုန်းပေါ်မှာကြတော့ hydrogel screen protector ကတော့ဟိုထုရကြောင်းမလို့နည်းနည်းလေးခြိုက်ဝင်သွားတာကိုဇင်တို့တွေ့ရှိရပြီးတော့အောက်က original phone screen ကကြတော့ကွဲသွားမှာကိုဇင်တို့တွေ့ရှိရမှာဖြစ်ပါတယ်။ nano liquid screen protector ကကြတော့သူက90 degree နဲ့180 degree မှာစပြီးတော့သူကသူ့ရဲ့ original phone screen ကကွဲသွားမှာကိုဇင်တို့တွေ့ရှိရမှာဖြစ်ပါတယ်ရှင်။အဲ့တော့ဒီ screen protector တွေမှာ
ဟိုဘယ်ဟာကဘယ်ဖုန်းအတွက်အသင့်တော်ဆုံးလဲလို့ဇင်တို့ဇင်ပြောရမယ်ဆိုလို့ရှိရင်เนาะကျမ class screen protector လေးဟာသူကမာကျောတဲ့မျက်နှာပြင်ကိုရှိတယ်ပြီးတော့သူကကွေးလို့ရတဲ့အခြေအနေမျိုးမရှိရတဲ့အတွက်ကြောင့်မလို့သူဒီဟိုဘင်ညီနဲ့ဟိုပြက်နေတဲ့ဖုန်းအမျိုးအစားပေါ်မှာပဲသူကအသုံးလို့ရမှာဖြစ်ပါတယ် hydrogel screen protector လေးနဲ့ဟိုဟာ nano liquid screen protector ကကြတော့သူကဘေးမျက်နှာပြင်မှာဟိုခုံးနေတဲ့အထူးသဖြင့် Samsung ဖုန်းတွေဆိုလို့ရှိရင်ဘေးနှစ်ဖက်မှာအကုန်လုံးကခုံးနေတာပေါ့နော်ဆိုတော့အဲ့လိုမျိုးဖုန်းမျိုးစားမှာကြတော့ဒီ hydrogel screen protector လေးသို့မဟုတ် nano liquid screen protector ကိုဇင်တို့အသုံးလို့ရပါတယ်ရှင်ဆိုတော့ဒီ nano liquid screen protector နဲ့ hydrogel screen protector ဒီအမျိုးစားနှစ်ခုကဒီခုံးနေတဲ့ဖုန်းပေါ်မှာအကယ်၍အသုံးပြုလာမယ်ဆိုလို့ရှိရင်ဘယ်ဟာကပို့ပြီးတော့ကောင်းတယ်လို့ဇင်ကပြောရမယ်ဆိုလို့ရှိရင်တော့hydrogel screen protector လေးဟာအကယ်၍ဇင်တို့ကဓာတ်နဲ့မတော်တဆပုံးမိသွားတဲ့ခါကြလို့ရှိရင်သူကဘေးအနားလေးတွေပဲ့သွားမှာပေါ့နော်ပဲ့သွားတဲ့ခါကြလို့ရှိရင်ပဲ့သွားတဲ့နေရာအတွက်ကိုဒီ hydrogel screen protector လေးကသွားပြီးတော့ဒီအကာအကွယ်ပေးနိုင်မှာမဟုတ်ဘူးရှင်ဆိုတော့အဲ့ဒီလိုမျိုးအခြေအနေမှာကြတော့ nano liquid screen protector လေးကအရန်ကိုအသုံးဝင်ပါတယ်ဘာဖြစ်လို့ဆိုတော့ nano liquid screen protector လေးကသူကမှန်သားဟိုကိုအသုံးပြုထားတဲ့ဖုန်းရဲ့မှန် cover ကဘလို့အခြေအနေမျိုးပဲရောက်ရောက်သူဒီမှန်ပေါ်မှာသူကဟိုတုတ်လိန်ထားတဲ့အတွက်ဒီမှန်ကခုံးတီဖြစ်စေခွက်တီဖြစ်စေဂျင်းကြီးရဖြစ်ပါစေသူကဟိုဒီကိုဖုန်းရဲ့ screen မှန်ကို fully coverage ပေးပြီးတော့ကာကွယ်ပေးနေမှာဖြစ်ပါတယ်ဆိုတော့ဒီ hydrogel screen protector လေးနဲ့ဒီ nano liquid screen protector လေးနှစ်ခုမှာဟိုသူ့ရဲ့အားနည်းချက်တစ်ခုနဲ့အားသာချက်တစ်ခုကဘာလဲဆိုတော့ hydrogel screen protector လေးရဲ့ warranty ကာလက तू ကအာ၈လကနေတစ်နှစ်ပေးပါရယ်ပေါ့နော်ဒါပေမဲ့ဇင်ကတော့၈လလို့ပဲဇင်ကတော့ recommendation ပေးချင်ပါတယ်၈လပြီးသွားလို့ရှိရင်ဒီ screen protector လေးကိုလဲဖို့အတွက်ဇင်ကတော့ပြောချင်ပါတယ်နောက်တစ်ခုက nano liquid screen protector လေးကကြတော့ तू ကအရန်ကိုဟို fashionable ဖြစ်တယ်ပြီးတော့ကိုယ့်ရဲ့မှန်သားအတိုင်းပေါ့နော်ပြီးတော့ကိုယ့်ရဲ့ phone screen ကလည်းအစ်စ်အတိုင်းကိုကြီးကြီးလေးလေးဖြစ်နေတဲ့အတွက်ကြောင့်မလို့ तू ကအရန်ကို fashionable ဖြစ်ပါတယ်။ဒါ့ပေမဲ့ဒီ nano liquid screen protector လေးဟာသူ့ရဲ့ warranty ကာလဟာ6လပဲဖြစ်ပါတယ်။ဆိုတော့6လမှာဇင်ကတော့ recommendation အနေနဲ့9လပဲဟိုပါပေါ့ recommendation ပေးချင်ပါတယ်။9လပြည့်တဲ့နောက်ပိုင်းမှာနောက်ထပ်ဒီ nano liquid screen protector လေးကိုပြန်ပြီးတော့တုံလင်းပေးပါပြီးတော့ကိုယ့်ရဲ့မှန်ကိုဒီ nano liquid screen protector လေးနဲ့ fully protection လုပ်ဖို့အတွက်ကိုဇင်ကပြောချင်ပါတယ်ရှင်အဲ့တော့ဒီ video လေးမှာဇင်ပြောနေတဲ့ hydrogel screen protector လေးနဲ့ nano liquid screen protector လေးအကြောင်းတွေကိုပြောဖို့အတွက်ရယ်ပြီးဒီ video ပြင်ပြအောင်လို့ဇင်ကိုကူညီပံ့ပိုးပေးသူကတော့ Empire Mobile Wholesales မှာဖြစ်ပါတယ်Empire Mobile Wholesales ရဲ့ Facebook page လေးကိုဇင်ကဒီ video ရဲ့ description အောက်မှာဇင်ထည့်ပေးထားပါတယ်အကယ်၍ဇင်ရဲ့ဒီ video လေးတွေကိုကြိုက်တယ်ဆိုလို့ရှိရင်တော့ like and share subscribe လုပ်ပေးပါအပတ်စဉ်ဇင်တင်ဆက်နေတဲ့ video တွေကိုစောင့်မျှော်ကြည့်ရှုအားပေးချင်တယ်ဆိုလို့ရှိရင်တော့ဒီ video ရဲ့အောက်မှာပါတဲ့ခံလောင်းလေးကိုနှိပ်ထားပေးပါရှင်အားလုံးကိုကျေးဇူးတင်ပါတယ်အခုကြည့်ရှုနေတဲ့သူတွေကရောအခုလက်ရှိမှာဘလိုမျိုးဖုန်း screen အမျိုးအစားကိုအသုံးပြုနေတယ်လဲဆိုတာကိုဇင်ဒီ video ရဲ့အောက်မှာပါတယ် comment box မှာရေးပေးသားပါရှင်အကယ်၍ဝင်ရမယ်ဆိုလို့ရှိရင်ဘလို screen protector လေးကိုဝင်မလဲဆိုတာကိုဇင်ကိုပြပြသားပါရှင်